မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်တပ်ကအာဏာသိမ်းတစ်နှစ်ပြည့်အခြေအနေတွေနဲ့ပတ်သက်ပြီးကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကြော်ခါဟုတ်ကဲ့အခုဆိုလို့ရှိရင်လားဒီပြည်သူလူထုကဒီမိုကရေစီနီးကြကြရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရကိုစစ်တပ်ကအဓမ္မဖြုတ်ချပြီးတော့အာဏာသိမ်းလိုက်တာတစ်နှစ်ရှိခဲ့ပြီပေါ့လေဆိုတော့ဒီလိုအခြေအနေတွေကြောင့်ပဲမြန်မာနိုင်ငံဟာဘလောက်ထိအခြေအနေတွေစိုးစိုးဝါးဝါးတွေနဲ့ရင်ဆိုင်နေရတယ်လဲဆိုတာနဲ့ပတ်သက်ပြီးအရင်ဆုံးရှင်းပြပေးပါအောင်ကောလို့ဟုတ်ကဲ့ကိုကြော်ခါကျေးဇူးပါဒီမေးခွန်းအတွက်နံပါတ်1အဲ့ကိုကြော်ခါရဲ့မေးခွန်းမဖြေခင်မှာကျွန်တော်တို့နိုင်ငံတကာမီဒီယာရောစောင့်ကြည့်တဲ့သူတွေကဘာပြောလဲဆိုတာတွေကိုကျွန်တော်အရင်ဆုံးပြန်ပြီးတော့မိတ်ဆက်ပေးခြင်းတယ်အဲ့ဒါကတော့အာဏာသိမ်းတဲ့တစ်နှစ်ပြည့်တဲ့အချိန်ထိဒီနေ့ဒီချိန်ထိမြန်မာလူမျိုးတွေရဲ့စစ်ကြုံမခံလို့တဲ့စိတ်အားလုံးကအံ့ဩလေးစားကြတယ်ဆိုတာဖြစ်ပါတယ်အဲ့ဒါကိုနံပါတ်1ကျွန်တော်ပြောချင်တယ်ဒါနဲ့အတူပြောရရင်တော့ဒါသမိုင်းမှာအရေးကြီးတဲ့အချိန်ကာလတစ်ခုဖြတ်သန်းနေတယ်လို့ကျွန်တော်တို့ပြောလို့ရတယ်မြန်မာနိုင်ငံကပြည်သူပြည်သားတွေပေါ့နော်ဒါပေမဲ့ခါးစည်းခံနေရတာမြန်မာပြည်သူပြည်သားတွေပဲဖြစ်တယ်အဲ့တော့ခင်ဗျားမေးခွန်းကိုကျွန်တော်ဖြေတော့မယ်ဆိုရင်တော့ဒီဝကန်ဆိုးအောင်ဖြုတ်ချခဲ့တယ်အုပ်ချုပ်ရေးရန်ညာပြပြသွားခဲ့တယ်လူပေါင်း1500နီးပါးလောက်ကိုရဲရဲဆက်ဆက်တပ်ဖြတ်ခဲ့ကြတယ်လူပေါင်း1000ကျော်ကိုနိုင်ငံရေးသမားတွေပါဝင်လူပေါင်း1000ကျော်သူတို့ဖမ်းဆီးထိန်းသိမ်းခဲ့တယ်စကိုင်းကရားနဲ့ချင်းပြည်နယ်မှာစစ်တပ်ကအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေကိုကျွန်တော်တို့မကြခင်ကတွေ့ခဲ့ရတယ်ဖမ်းဆီးမှုတွေရွာလုံးကျွမီးရှို့တာတွေကိုလည်းကျွန်တော်တို့ဆက်လက်ပြီးတွေ့နေရတာကိုကျွန်တော်တွေ့ရတယ်ထောင်နဲ့ချီတဲ့နိုင်ငံရေးလှုပ်ရှားသူတွေနေဆက်ကိုထွက်လာခဲ့ကြတာကိုကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံကိုဗစ်ဖြစ်တဲ့အချိန်ကလေးကမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေကစိုးဝါးနေခဲ့တာဖြစ်တယ်ပေါ့နော်အဲ့လိုပြောပါအချက်ရနိုင်ငံရေးစီးပွားရေးအခြေအနေကအချက်ရတဲ့ကာလတစ်ခုရောက်ခဲ့တာလို့ပြောလို့ရတယ်ပေါ့အဲ့အချိန်မှာအာဏာသိမ်းပြီးနောက်ပိုင်းမှာတော့စီးပွားရေးအခြေအနေကပိုပြီးစိုးဝါးလာတယ်ဘဏ်တွေပြိုလဲမလို့ဖြစ်ခဲ့တာတွေရှိတယ်ငွေရေးကြေးမတင်မငြိမ်ဖြစ်မှုတွေဒီနေ့ထိရှိနေတာကိုကျွန်တော်တို့တွေ့ရတယ်အုပ်ချုပ်ရေးပိုင်းကအခုချိန်ထိအာဏာသိမ်းစစ်ကောင်စီကနေပြီးတော့ထိန်းချုပ်လို့မရသေးတော့ကျွန်တော်တွေ့ရတယ်အခြေခံစားကုန်တွေအစစိမ်းလုံးတွေမကြားတွက်နေတာတွေ့ရတယ်စင်းရဲမွေးတည်မှုဘက်ကိုကျွန်တော်တို့ပြန်ပြီးတိုင်းပြည်ကပြန်ပြီးဥလှည့်နေတယ်အဲ့ဘက်ကိုခေါင်းလှည့်နေပြီဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ World Bank ကမ္ဘာ့ဘဏ်ရဲ့အဆိုအရဆိုရင်တော့ဒီနှစ်ထဲမှာရှိမဲ့မြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုတော့1%ပဲရှိမယ်လို့ခံမှန်းထားတာတွေ့ရတယ်ပြည်ပရင်းနှီးမြှုပ်နှံမှုတွေလည်းလာတာကိုကျွန်တော်တို့မတွေ့ရတော့ဘူးကျမကြီးပိုင်းမှာလည်းကျွန်တော်နိုင်ငံနောက်ဆုတ်သွားခဲ့တယ်ဒီအာဏာသိမ်းတဲ့ချိန်ကစပြီးဆရာဝန်တွေ NASMA တွေက CDM movement ကို CDM လှုပ်ရှားမှုပါဝင်လာတဲ့အတွက်ကြောင့်လဲနိုင်ငံအနေနဲ့ကျွန်တော်တို့အများကြီးဆုံးရှုံးခဲ့ရတယ်ကျွန်တော်တို့ရှိခဲ့တယ်ပေါ့နော်ဆိုတော့ပညာရေးဘက်မှာဆိုတော့ဒီတိုင်းမှာကျောင်းဆရာဆရာမတွေ CDM နဲ့ဝင်ခဲ့တာတွေရှိတယ်ထိတ်ဆုံးပါဝင်ခဲ့တာတွေရှိတယ်ကျောင်းတွေပြန်ဖုံးဖို့စ조사တဲ့အခါမှာလဲအောင်မြင်မှုမရှိတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အနာဂတ်မှာကလေးတွေစာသင်ဖို့ကိစ္စပညာရေးကိစ္စကျွန်တော်တို့ဒီမှာတကယ်ကိုအကြီးမားဆုံးစိန်ခေါ်မှုတစ်ခုရောက်သွားပြီအဲ့တော့ပြန်ပြီးချုပ်ကြမယ်ဆိုရင်တော့တစ်နှစ်အတွင်းမှာအာဏာသိမ်းခဲ့တဲ့စစ်ကောင်စီဟာအာဏာသိမ်းခဲ့တာအောင်မြင်မှုမရှိသေးဘူးလို့ပဲကျွန်တော်ဆက်ပြောမှာဖြစ်ပါတယ်ဟုတ်ကဲ့ခုနကကိုအောင်စောရှင်းပြတယ်လို့ပေါ့လေဒီစစ်ခေါင်းဆောင်တွေကဟလာဒီဘလောက်ထိထိမ့်သိမ်းနေနိုင်တယ်ဘလောက်ထိလုံနေနိုင်တယ်ဆိုပြီးတော့ရှေ့မှာဟန်ဆောင်လုပ်ပြနေပြီမဲ့လေနောက်မှာဖုံးကွယ်လို့မရတာကတော့ဒီအာဏာသိမ်းမှုကြောင့်ဟလာဒီစီးပွားရေးကျန်းမာရေးပညာရေးအဖက်ဖက်ကနေပြီးတော့ဆုတ်ယုတ်နေပြီးတော့အခြေအနေတွေကဒီထက်ပိုဆိုးလာမဲ့လမ်းကိုပဲပြနေတယ်ဆိုတာတော့အားလုံးမြင်တွေ့နေကြတာဖြစ်ပါတယ်ဆိုတော့ဒီအာဏာသိမ်းမှုကြောင့်ပဲဟလာပြည်သူလူထုကတတိုင်းပြည်လုံးကဟလာဒီနီးမျိုးလမ်းအသွယ်သွယ်နဲ့ဒီအာဏာသိမ်းမှုကိုစန့်ကျင်နေကြတာရှိတယ်အဲ့ဒီထဲမှာဒီစန့်ကျင်မှုတွေထဲမှာပုံစံမျိုးရှိတာပေါ့အဲ့ဒီထဲမှာမှဘယ်ຢာတွေကပို့ပြီးတော့အံ့ဩစရာကောင်းလောက်အောင်ဖြစ်ခဲ့တယ်လဲဆိုတာအရင်ဆုံးရှင်းပြပေးပါဦး။ဘာကြောင့်လဲဆိုတော့ကိုအောင်စောတို့ကဟိုဒီ88အရေးအခင်းကိုလည်းမှီခဲ့တဲ့သူတွေဖြစ်တဲ့ခါကြတော့လေဒါနဲ့ပတ်သက်ပြီးတော့ရှင်းပြသုံးသပ်ပေးပါဦးခင်ဗျ။1988အရေးအခင်းနဲ့အခုဖြစ်ခဲ့တာနဲ့မတူဘူးဆိုတာကျွန်တော်တွေ့ရတယ်ပေါ့နော်။ဘယ်ဟာအံ့ဩစရာအကောင်းဆုံးလဲလို့ကျွန်တော်တို့ကြည့်မယ်ဆိုရင်တော့အာဏာသိမ်းပြီးနောက်ပိုင်းမှာပေါ်လာတဲ့ CDM လှုပ်ရှားမှုဖြစ်ပါတယ်။အဲ့လိုပဲကျွန်တော်သုံးသပ်မှာဖြစ်တယ်။ CDM လှုပ်ရှားမှုကအလုံးကိုကြီးမားကျယ်ပြန့်တာကိုတွေ့ရတယ်။ကြည့်မယ်ဆိုရင်ပေါ့နော်ဒီ CDM လှုပ်ရှားမှုကိုစစ်အာဏာသိမ်းထားတဲ့စစ်ကောင်စီကအကြီးကျယ်တုံ့လုပ်ခဲ့တာကိုတွေ့ရတယ်။အခုချိန်ထိစက်ရုံလက်ရုံတွေမိထက်လုပ်ငန်းအစတေပို့ဆောင်လုပ်ငန်းတွေအစ
အသေးချာမလဲပတ်နိုင်သေးတော့တွေ့ရတယ်တဘောကတော့ကျွန်တော်တို့အခုချိန်မှာတကယ်ကဘာမှာနာမည်ကြီးသတင်းစာကြီးတွေကစအခုချိန်ကြီးရေးနေရတာပါလဲဆိုတော့မြန်မာပြည်သူပြည်သားတွေကဒီစစ်ကောင်စီကမြန်မာနိုင်ငံမှာအုပ်ချုပ်ခွင့်မရအောင်အုပ်ချုပ်လို့မရအောင်လုပ်မယ်အနုနီးနဲ့ဖြစ်လက်နက်ကန်နီးနဲ့ဖြစ်လုပ်မယ်ဆိုတော့စိတ်တန်တိတ်ထန်ကိုစိတ်ဂတိကိုသူတို့ချထားပြီးသားဖြစ်တယ်ဆိုတာမျိုးကျွန်တော်တွေ့ရတာဖြစ်တယ်ဒါကကျွန်တော်တို့တမိုင်းမှာတစ်ခါမှမတွေ့ခဲ့ဘူးလှုပ်ရှားမှုတစ်ခုလို့ကျွန်တော်ပြောချင်တယ်ပြီးတော့အဲ့ဒါနဲ့အတူပေါ်လာတော့ Gen Z လို့ခေါ်တဲ့လူငယ်တွေရဲ့တကယ်ကိုဒီ technology ဘိုင်းမှာနိပညာဘိုင်းမှာအလွန်ကျွယ်ဝတဲ့လူငယ်တွေလှုပ်ရှားမှုတွေပေါ့နော်အဲ့ဒါတွေကကျွန်တော်တို့ကဘာကမှတ်တမ်းတင်ပြီးတော့ပြုစုရတဲ့ရေးသားရတဲ့မီဒီယာတွေကပါရေးသားဖော်ပြလှုပ်ရှားမှုတစ်ခုဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်တော့အဲ့ဒါတွေနဲ့တူပေါ်လာတဲ့ဒီအဲ့ဒါတွေနဲ့တူပေါ်လာတဲ့နိုင်ငံရေးလှုပ်ရှားမှုတွေဖြစ်ပါတယ်ဟို NUG တို့ CRPH တို့ပေါ့နော်ဒါပေမဲ့တကယ်အရေးကြီးဆုံးဘာလဲလို့ကျွန်တော်မေးမယ်ဆိုရင်တော့ကျွန်တော် PDF လို့ကျွန်တော်ပြောချင်တယ် PDF လို့ခေါ်တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဟာအနေနဲ့ရဲမှာပေါ်လာတဲ့ကိစ္စပဲဒါတွေကကျွန်တော်1988မှာလည်းမရှိခဲ့ဘူး1988မှာကျောင်းသူတွေကနေဆက်ကိုထွက်လာတယ်နေဆက်မှာပဲစကန်သိမ်းသွားတယ်သူတို့ရဲ့တော်လှန်ရေးရဒါပေမဲ့ဒီနေ့မှာ PDF ကသူကအခုချိန်ဒီအချိန်ဟုံကောင်းနဲ့ဟာတစ်နှစ်ပြည့်တဲ့အချိန်မှာပဲအချိန်ကောင်းနဲ့ပို့ပြီးကြီးမားလာတော့ကျွန်တော်တွေ့ရတယ်အာနာသိမ်းပြီးတော့မှတစ်နှစ်အတွင်းမှာစစ်ဝင်စားအကောင်းဆုံးအံ့ဩစရာအကောင်းဆုံးလှုပ်ရှားမှုတစ်ခုလို့ကျွန်တော်ကတော့ပြောချင်တယ်ဆိုတော့ဒီလက်နက်ကန်လှုပ်ရှားမှုကအချိန်ကောင်းလာတဲ့အပြင်ဒီလက်နက်ကန်လှုပ်ရှားမှုကိုလည်းစစ်တပ်ကနေပြီးတော့မနှိမ်နှင်းနိုင်တာကိုတွေ့ရတယ်စစ်တပ်ကသူ့ကိုနှိမ်နှင်းမှုတော့သူ့မှာအားမရှိဘူးအချိန်မရှိဘူးအရေးကြီးဆုံးကဘာလဲတော့လူထုထောက်ခံမှုလုံးဝမရှိဘူးဆိုတော့ကျွန်တော်တွေ့ရတယ် PDF ကစကိုင်းမှာပဲကြည့်ကရမ်းမှာပဲကြည့်ချင်းမှာပဲကြည့်နယ်တွေမှာမကွေးမှာပဲကြည့်နယ်တွေမှာသူ့ရဲ့အင်အားကောင်းတယ်သူ့မှာလက်နက်အင်အားအရမြန်မာစစ်တပ်ကိုစစ်ကောင်စီကိုမရှင်းနိုင်တော့လဲပဲသူ့ကိုလူထုရဲ့ထောက်ခံမှုအကြီးကျယ်အင်နဲ့အားနဲ့ရှိနေတာကိုကျွန်တော်တွေ့ရတယ်တကယ်တော့သူတို့ကတူမီတနက်နဲ့စခဲ့တဲ့ဘဝကနေပြီးသူတို့ကပို့ပြီးတော့တူမီတနက်နဲ့စခဲ့လှုပ်ရှားမှုကဒီနေ့မှာအင်အားအချိန်တိုအတွင်းမှာကိုအင်အားကြီးမှလာတာတွေ့ရတယ်ဒါကိုလည်းအပြင်ကလေ့လာစောင့်ကြည့်သူတွေရောအထက်ရောက်ဒါအံ့ဩကြီးဖြစ်ခဲ့ရတာကျွန်တော်တွေ့ရတယ်ဒါအပြင်ဒီလှုပ်ရှားမှုတစ်ခုလုံးမှာ CDM PDF အပြင်နောက်ဆုံးတစ်ခုကဘာလဲဆို diaspora လို့ခေါ်တဲ့ဒီပြည်ပကမြန်မာတွေရဲ့လှုပ်ရှားမှုဒီ click to donate တို့ online fundraising တို့ကိစ္စတွေမှာဒီ1988မှာမရှိခဲ့ဘူးတဲ့လှုပ်ရှားမှုတွေ fundraising တွေအလုံးရောင်းပုံငွေရှာတာတွေနဲ့မြန်မာပြည်မှာဖြစ်နေတဲ့လှုပ်ရှားမှုတွေကိုစစ်အာဏာယူဆန့်ကျင်ရေးစစ်ကောင်စီဆန့်ကျင်လှုပ်ရှားမှုတွေမှာအကြီးအကျယ်ပါဝင်တဲ့ကိစ္စတွေပေါ့ဒါတွေကကျွန်တော်1988မှာမရှိခဲ့ဘူးဆိုတော့88မှာကျွန်တော်တို့ဘယ်သူကလာကျွေးမလဲဘယ်သူကလာပေးမလဲဆိုတာကိုចောင်းသားចောင်းသူတွေစောင့်ကြည့်တာမျိုးတွေရှိခဲ့ဘူးတဲ့ဒီနေ့ဒီချိန်မှာနှစ်ပေါင်း30အတွင်းမှာတော့ပြည်ပမှာရောက်နေတဲ့မြန်မာတွေကနေပြီးတော့ကိုထူကိုထားစနစ်နဲ့တကယ်ကိုယ့်ရဲ့တောင်လိုင်းရေးလှုပ်ရှားမှုကိုပြန်ပြီးတော့ကူညီထောက်ပံ့နိုင်တာကိုတွေ့ရတာတကယ်ကိုအရေးကြီးအဲ့ဒါကကျွန်တော်တို့အရင်အံ့ဩစရာကောင်းတဲ့အချက်ထဲမှာပါတယ်လို့ကျွန်တော်ကတော့ပြောချင်တယ်ဟုတ်ကဲ့ပါပြီးတော့ဒီအာနာသိမ်းမှုကိုစပြီးစန့်ကျင်ကြတဲ့လူတွေရဲ့လမ်းပေါ်စထွက်လာကြတဲ့ကလာသိမ်းနဲ့တန်းနဲ့ချီပြီးတော့ဥမာနှစ်ငါးလုံးလို့နေမျိုးတွေမှာဆိုလို့ရှိရင်ကြက်ပြန်မကြလောက်အောင်အထိလူတွေကသူတို့ရဲ့စံတောင်းကိုတိုင်းပြည်လုံးနိုင်ငံတော်ဝင်ဖော်ထုတ်ခဲ့ကြတာရှိပါတယ်ဒါပေမဲ့ဒီပြည်သူလူထုရဲ့စံတောင်းတွေကိုလည်းစစ်ကောင်စီကမျက်ကွယ်ပြုပြီးတော့အခုချိန်ထိလာဒီအာဏာကိုသိမ်းမှုဆက်ပြီးစ조사နေတဲ့အခြေအနေကိုကျွန်တော်ရင်ဆိုင်နေရတာပေါ့လေတစ်ချိန်တည်းမှာပဲလှစစ်ကောင်စီကအရှိန်မြင့်လာတာနဲ့အမျှလှတိုင်းပြည်အတွင်းမှာလူခွေချိုးဖောက်မှုတွေကိုတော်တော်ကိုစိုးစိုးဝါးဝါကျူးလွန်နေတာတွေ့ရပါတယ်ဒီထဲမှာလှပြည်သူလူထုတွေကိုအစုလိုက်အပြုံလိုက်အရှင်လက်ရရဆက်တပ်ဖြတ်မှုတွေကိုလည်းကျူးလွန်နေတာတွေ့ရတယ်ဆိုတော့အဲ့လောက်ထိအခုနှစ်ကုန်ပိုင်းမှာဆိုပို့ပြီးတော့ဆိုးလာတဲ့အခြေအနေတွေမြင်ရတယ်ပေါ့လေခုနအစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေရွာတွေပေါ်မှာဘုံကျဲချမှုတွေဒီရက်သားတွေကိုပြစ်ခတ်တပ်ဖြတ်မှုတွေပေါ့လေဒီလောက်အခြေအနေတွေကဆိုးလာတာကဒါစစ်တပ်ကကြောက်စိတ်ဝင်လာတာလို့များသုံးသပ်မိသလားကွန်တော့ကြောက်စိတ်ကတော့သူတို့အနေနဲ့အရင်ကတည်းကရှိမှာပေါ့နော်ဒါပေမဲ့ပြည်သူလူထုနဲ့သူတို့ကြားထဲမှာစစ်ပွဲတစ်ခုဖန်တီးပြီးတော့ပြည်သူလူထုကိုရန်သူလူသဘောထားပြီးတော့ပြိုင်းသူပြည်သားတွေနဲ့စစ်တပ်ကြားမှာစစ်ပွဲတစ်ခုကိုသူတို့ကဖန်တီးနေတယ်ဆိုတော့သဘောပေါက်ဖို့လိုပြီပေါ့အဲ့ဒါကိုသူတို့မြင်လားဆိုတာတမန်တစ်ကျွန်တော်ပြောချင်တယ်အခုသူတို့စစ်ဖြစ်နေတယ်ဆိုတာက
သူတို့အုပ်ချုပ်မယ်ဆိုတော့သူတို့အုပ်ချုပ်မယ်ဆိုတော့တိုင်းပြည်မှာရှိတဲ့ပြည်သူလူထုအားလုံးနဲ့စစ်ဖြစ်နေတယ်ဆိုတာနားလည်ဖို့လိုတယ်စစ်တပ်ကလှုပ်ဆောင်မှုတွေကလူထုကိုပို့ပြီးတော့ညီညွတ်မှုကိုပိုဖန်တီးပေးတယ်လို့ဖြစ်သွားစေတယ်အာဏာရှင်စန့်ကျင်ကိုသူတို့ကိုယ်တိုင်ကစော်ဩတာပုံစံဖြစ်သွားတယ်အရင်တော့မညီညွတ်ဖို့ဆိုတဲ့မြန်မာပြည်သူလူထုတွေမြန်မာတိုင်းသားအဖွဲ့အစည်းတွေထဲမှာပို့ပြီးတော့နားလည်မှုပို့ရအောင်လုပ်ပေးတဲ့ပုံစံတော့ဖြစ်သွားတယ်လို့ကျွန်တော်တို့ပြောလို့ရတယ်စစ်အာဏာရှင်စန့်ကျင်ကိုဥဆောင်ပြီးလုပ်နေတဲ့သူတွေထဲမှာဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အောင်ပါမယ်လို့ကျွန်တော်တို့တစ်ခါပြောခဲ့ပူတယ်ရှိပါတယ်ဆိုတော့တကယ်တော့မြန်မာစစ်တပ်ကိုမြန်မာစစ်ကောင်စီကိုပြည်သူလူထုကဘလောက်တောင်ယွန်ရှာမုံဒီခါတိသွားပြီလဲဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒါကကျွန်တော်ထင်တယ်မြန်မာပြည်သူတွေကြုံရတဲ့အခက်အခဲလို့ကျွန်တော်မထင်ဘူးအဲ့ဒါမြန်မာစစ်ခေါင်းဆောင်တွေကြုံနေရတဲ့တကယ်အကြီးမားဆုံးအခက်အခဲစိန်ခေါ်မှုတစ်ခုပဲလို့ထင်တယ်အဲဒါကြောင့်ခုနပြောတဲ့ကိုကျော်ကမေးတဲ့မေးခွန်းပေါ့နော်အကြောက်တရားနဲ့လုပ်နေတာလားသူတို့ကတကယ်ကို hard power နဲ့ soft power မှာတကယ်ကိုအချမ်းနည်းကိုပဲတုံးပြီးသူတို့ဘယ်ကိစ္စမျိုးမဆို silent strike လို့ဟာမျိုးอ่ะစသူတို့အချမ်းနည်းကိုပဲတုံးပြီးနှိမ်နှင်းဖို့စူးစမ်းခဲ့တာပေါ့နော်ဒီအာဏာသိမ်းတဲ့တစ်ချောင်းလုံးမှာကျွန်တော်တစ်ခါမှ soft power ကိုတုံးပြီးတော့ဒီဖြည့်ရှင်းမှုစူးစမ်းခဲ့တာကျွန်တော်တစ်ခါမှမတွေ့ခဲ့ဘူးတခါနိုင်ငံရေးဘက်ကိုကြည့်လိုက်မယ်ဆိုရင်လည်းဟလာဒီစစ်ကောင်စီရာပေါ့လေပြည်သူလူထုရဲ့ထောက်ခံမှုကိုတော်တော်လေးကိုကြာဆုံးနေတယ်ဘယ်လောက်ထိဆိုးဝါးနေလဲဆိုလို့ရှိရင်တက်ဝန်းအပြင်ဘက်ကိုထွက်လိုက်လို့ရှိရင်ရန်သူနယ်မြေရောက်တဲ့အခြေအနေမျိုးဘဝမျိုးအထိပါရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေမျိုးဖြစ်တယ်တခါနိုင်ငံတကာကိုကြည့်မယ်ဆိုလို့ရှိရင်လည်းအာဆီယံနဲ့နိုင်ငံတကာမှာလည်းသူ့ပေါ်မှာထောက်ခံမှုအတိမတ်ပြုမှုကကြီးကျယ်ကြာရှုံးနေတာဖြစ်တယ်ဆိုတော့ဒီအာနာသိကာလဒီတစ်နှစ်အလွန်မှာအဲ့ဒီအခြေအနေတွေကပြောင်းလဲလာနိုင်တဲ့အခြေအနေမျိုးရှိနိုင်သလားဒီတိုင်းပဲဆက်သွားမလားဒီတိုင်းဆိုးသွားနိုင်သလားဒီပေါ်မှာဘယ်လိုသုံးသပ်မိလဲကွန်တော့အခုစားကမြန်မာစစ်ကောင်စီကိုနိုင်ငံတကာရောအိန္ဒိယနိုင်ငံတွေကရောလူရဝင်တဲ့အဆင့်ကိုတွင်းမှုကိုစဉ်းစားနေတဲ့အဆင့်ကိုကျွန်တော်တို့ပြောလို့ရတယ်အဲ့တော့စစ်ကောင်စီကလည်းနိုင်ငံတကာရဲ့ကူညီမှုထောက်ခံမှုကိုသူကအကြီးကျယ်စ조사နေတဲ့အချိန်တစ်ခုလို့ကျွန်တော်တို့ပြောလို့ရတန်တမန်ရေးရနီးရပါတော့ဒါကြောင့်လည်းအာဆီယံပွဲမှာသူတက်ခွင့်ရဖို့အာဆီယံထိပ်သီးညီလာခံမှာတက်ခွင့်ရဖို့သူအကြီးကျယ်သူတို့တွေအကြီးကျယ်စ조사ခဲ့တာတွေ့ရတယ်ဒါပေမဲ့အဲ့ဒါအောင်မြင်မှုမရှိသေးဘူးဆိုတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့ကျွန်တော်တစ်ဖက်ကလည်းသဘောပေါက်လို့တာဒီနေ့ဒီချိန်ထိမြန်မာအရေးနဲ့ပတ်သက်လာရင်အရင်ကခေတ်တင်နဲ့မတူဘဲနဲ့နိုင်ငံတကာမှာခေါင်းဆောင်မှုပြောင်းနေတာမြန်မာအရေးတစ်ခုကြောင့်မဟုတ်ဘူးကျွန်တော်တို့ COVID-19 ကြောင့်လည်းပါတယ်ဟလာတခြား COVID-19 နောက်ပိုင်းမှာလည်းဖြစ်လာခဲ့တဲ့စီးပွားရေးကျပ်တဲမှုရဲ့ဒဏ်တွေဒါအပြင်အခုကျွန်တော်တို့ကြုံတွေ့နေရတဲ့တရုတ်ရဲ့ခေါင်းထောင်မှုပြဿနာပြီးတော့ယူကရိန်းကိစ္စဒါတွေနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါကျရင်အားလုံးကသူတို့ရဲ့ domestic issue တွေသူတို့ရဲ့ပြည်တွင်းရေးကိစ္စတွေကမ္ဘာမှာဖြစ်နေတဲ့ဖိပက္ခတွေနဲ့သူတို့ရင်ဆိုင်နေရတာတွေ့ရတယ်ပေါ့နော်ဒါပေမဲ့မြန်မာအရေးမှာတော့အာဆီယံတို့တရုတ်တို့ဂျပန်တို့ဒါUS ပေါ့အမေရိကတို့သူတို့ရဲ့အခန်းကဏ္ဍအတိုင်းအတာတစ်ခုတည်းအရေးပါနေတာကိုတွေ့ရတယ်ပေါ့နော်ကျွန်တော်တို့အခုကြည့်မယ်ဆိုရင်အာဆီယံမှာဆိုရင်သူ့ရဲ့ပါဝင်မှုကိုအခုချိန်ထိညှင်းဆိုထားစေဆိုတော့တွေ့ရသူ့ရဲ့တရားဝင်မှုကိုကန့်သက်ထားစေပေါ့ UN မှာဆိုရင်လည်းတာမန်ကြီးဦးကျော်မိုးထွန်းကိုဆက်ပြီးတော့ထားတယ်ဆိုတာကဒါဒီဘက်ကအတိုက်ခံတွေအတွက်ဒီမိုကရေစီလှုပ်ရှားသူတွေအတွက်ဒါသတင်းကောင်းတစ်ပုဒ်ပဲဖြစ်တယ်ဒီကိစ္စမှာဆိုရင်လည်းတရုတ်နဲ့အမေရိကန်ရဲ့သဘောတူညီမှုရခဲ့တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်တရုတ်ရဲ့အခန်းကဏ္ဍကိုကြည့်မယ်ဆိုရင်တရုတ်ကလည်းမြန်မာနိုင်ငံတွင်းမှာမြန်မာနိုင်ငံ issue ကိုနိုင်ငံတကာ issue ဖြစ်သွားမှာသူကတရုတ်ကနံပါတ်1သူကြောက်တယ်နံပါတ်2ကတော့အနောက်ကဩဇာကြီးထွားလာမှာကိုလည်းသူကကြောက်တယ်နံပါတ်3ကတော့ဘာလဲဆိုတော့သူ့ရဲ့ကိုဂျိုးစီးပွားဘယ်လောက်ထိခိုက်လာမလဲဆိုတဲ့ကိစ္စမြန်မာပြည်တွင်းမှာအာဏာသိမ်းတဲ့အချိန်ကစပြီးတရုတ်ကတခါမှလွန်ခဲ့တဲ့ပေါင်း3-4-50အတွင်းမှာကြုံခဲ့ဘူးတဲ့ကြီးမားတဲ့တရုတ်ဆန့်ကျင်လှုပ်ရှားမှုကိုပြည်တွင်းမှာကြုံခဲ့ရတာဖြစ်တယ်။ဒါကြောင့်သူကနောက်ပိုင်းမှာသူ့ရဲ့မြန်မာပြည်ကိုချင်းကပ်တဲ့ခြေလှမ်းတွေကပို့ပြီးတတိကြီးနဲ့ဆောင်ရွက်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်။အဲ့ဒါတွေကိုပြန်ကြည့်မယ်ဆိုရင်မြန်မာပြည်သူပြည်သားတွေကကျွန်တော်တို့အာဏာသိမ်းတဲ့အချိန်မှာ R2P တို့နိုင်ငံတကာရဲ့ intervention တို့ဝင်ရောက်ဆုတ်ဖက်မှုတို့ပြောခဲ့တော့လည်းပဲတကယ်တော့ကိုမှရမယ်။ကိုအရေးကိုဖြည့်ရှင်းမှရမယ်ဆိုတဲ့ဟာကြောင့်ခုန PDF ဆိုတဲ့ကိစ္စတွေ PDF ဆိုတဲ့လှုပ်ရှားမှုတွေ CDM ဆိုတဲ့လှုပ်ရှားမှုတွေဒါအပြင်ခုနလိုမျိုး diaspora လို့ကျွန်တော်ပြောကြတဲ့ပြည်ပကမြန်မာပြည်သူပြည်သားတွေကနေပြီးတော့
ဒီကိုယ်ဝင်ကိုထမ်းပြီးတော့ဒီလှုပ်ရှားမှုကိုကုညီဆောင်ရွက်မှုတွေပို့ပြီးတွေ့လာတာကိုကျွန်တော်တွေ့ရတယ်ဒါကလည်းကျွန်တော်ထင်တယ်ကောင်းတဲ့အချက်တစ်ခုလို့မြင်တယ်ကိုယ့်အကိုဒီလှုပ်ရှားမှုမှာကိုယ့်အကိုသုံးရမယ်ဆိုတော့သဘောပေါက်လာမှုတွေလှုပ်ရှားမှုတွေပိုရှိလာတာကျွန်တော်တို့ပို့ပြီးကောင်းတယ်လို့ကျွန်တော်တို့အဲ့လိုပဲကျွန်တော်သုံးသပ်ပါတယ်နိုင်ငံအတွင်းမှာဟလာပြည်သူလူထုကိုရရဆက်ဆက်ရန်သူလိုတတ်မှတ်ပြီးတပ်ဖြတ်နေတဲ့စစ်ကောင်စီဟာတစ်ဖက်မှာလည်းဟလာပြည်သူလူထုရဲ့ထောက်ခံမှုကိုလိုချင်နေတယ်နောက်တစ်ဖက်မှာလည်းဟလာနိုင်ငံတကာရဲ့အတိမတ်ပြုမှုကိုလိုချင်နေတယ်ဒီဟာတွေအတွက်ကြိုးပမ်းရုန်းကန်နေတာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီနောက်ပိုင်းမှာပေါ့လေဒီပြည်တွင်းထဲမှာသူတို့လိုချင်တဲ့ point ရရှိဖို့အတွက်ကိုဟလာဒီစစ်ရေးရထိုးခွဲမှုတွေနိုင်ငံရေးရထိုးခွဲမှုတွေကြုံလာရနိုင်တယ်လို့နောက်ဒီနိုင်ငံတကာကိုလည်းပုံမူတဲ့မတူတဲ့ပုံစံတွေနဲ့ချင်းကပ်မှုတွေရှိလာမယ်ဆိုပြီးတော့သုံးသပ်မှုတွေလည်းရှိတယ်ဆိုတော့အာနာသိန်းတစ်နှစ်ပြည့်အလွန်မှာဘလို့မြင်ကွင်းမျိုးတွေကြုံလာရနိုင်လဲဘလို့မတူညီတာတွေကိုကျွန်တော်တို့မြင်တွေ့လာနိုင်တယ်လေဒါနဲ့ပတ်သက်ပြီးလည်းသုံးသပ်ပါအောင်ကောလို့နံပါတ်1ကတော့သုံးသပ်မယ်ဆိုတော့ဒီအတိုက်ခံလှုပ်ရှားမှုတွေပိုအားကောင်းလာမယ်လို့ကျွန်တော်တို့တွက်ဆလို့ရတယ်တိုင်းပြည်ရဲ့တည်ငြိမ်မှုကပိုပြီးအားနည်းလာမယ်တိုင်းပြည်ရဲ့စီးပွားရေးအခြေအနေပိုပြီးဆိုးရွားလာမှာကိုကျွန်တော်တွေ့ရဒါကတော့သတင်းကောင်းမဟုတ်ဘူးเนาะတိုင်းပြည်ကနေထွက်ခွာသွားမဲ့သူတွေနောက်ပြီးတော့တိုင်းပြည်တွေမှာရွှေ့ပြောင်းနေရတဲ့ဒီဒုက္ခတွေရဲ့ဥယျာဉ်ကလည်းပိုပြီးတိုးလာမှာကျွန်တော်တွေ့ရတယ်နောက် PDF နဲ့ EAO လို့ခေါ်တဲ့တိုင်းသားအဖွဲ့တွေကြားထဲမှာပူးပေါင်းဆောင်မှုတွေပိုပြီးတော့များလာနိုင်တာကိုကျွန်တော်ပို့ပြီးတော့ခံမှန်းလို့ရတယ်စစ်တိုက်တဲ့စွမ်းရည်မှာပို့ပြီးအတွေ့အကြုံရှိတဲ့အားသာတဲ့ဟာလာဦးချိုးနိုင်တဲ့ဒီတချို့တကယ် capability ရှိတဲ့ capability အရင်ကြီးတဲ့ EAO တွေနဲ့ PDF တွေကြားထဲမှာလည်းပူးပေါင်းမှုတွေဆောင်ရွက်မှုတွေပို့ပြီးရှိလာနိုင်တယ်စကိုင်းတို့ချင်းတို့ကယားတို့စတဲ့ data တွေမှာစီအေးရလှုပ်ရှားမှုတွေပို့ပြီးကြီးလာနိုင်ပြီနေမြေစိုးမှုတွေနေမြေထိန်းသိမ်းမှုတွေပို့ပြီးရှိလာနိုင်တော့ကျွန်တော်တို့ရှိလာနိုင်တော့ကျွန်တော်တွေ့ရမယ်လို့ကျွန်တော်တို့အဲ့လိုသုံးသပ်တယ်အဲ့ဒီ data တွေမှာဆိုရင်လည်းဒီအုပ်ချုပ်ရေးပြက်ပြားနေတဲ့ကာလတွေမှာကာလအချိန်ကျော်လွန်ပြီးတော့ PDF တွေ EAO တွေပူးပေါင်းပြီးတော့သူတို့ကိုယ်တိုင်တီထောင်မဲ့အုပ်ချုပ်ရေးခန္ဓာတွေလည်းရှိလာနိုင်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဆိုတော့ဒါကတစ်ပိုင်းပေါ့နော်ခုနကကိုကျော်ခပြောတဲ့ဒီ divide and rule လို့ပြောလို့ရသွေးခွဲတဲ့ကိစ္စကတော့စစ်ကောင်စီစစ်အစိုးရလက်ထက်မှာအရင်တော့နာဝဒနာဖအစိုးရလက်ထက်တည်းကအချင်းချင်းလုပ်ခဲ့ပြီးသားဖြစ်တယ်အဲ့ဒါမျိုးကကျွန်တော်တို့အရန်သတိထားမယ်ကိစ္စလို့ကျွန်တော်တို့ထင်တယ်။ဘာကြောင့်လဲဆိုတော့ဒီသူတို့သွေးခွဲတာကိုသိရတာနဲ့သွေးခွဲခံပါလားအခုအချင်းချင်းသွေးခွဲကြမှာလားမြန်မာလူမျိုးကလည်းဒီသွေးခွဲတဲ့နေရာမှာသွေးခွဲတဲ့နေရာမှာနာမည်ကြီးပဲလေနော်ဆိုတော့မတည့်ကြတဲ့ကိစ္စတွေပေါ့ဆိုတော့ကျွန်တော်တို့တူးနဲ့တူးကြတဲ့မှာဝေဖန်တာကဝေဖန်လို့ရတယ်ဒါပေမဲ့တယောက်နဲ့တယောက်ကြားထဲမှာဟလာတယောက်နဲ့တယောက်ကြားထဲမှာအကြီးအကျယ်ပျက်စီးသွားအောင်ဖျက်ဆီးတာမျိုးမဟုတ်ဘဲနဲ့အလုပ်လုပ်လို့ရတဲ့အနေထားလောက်ဒီဘယ်လောက်ထိရှိမလဲဆိုတော့တိုက်ခံနေစဉ်းစားမယ်ကာလတစ်ခုလို့ကျွန်တော်ထင်တယ်ခိုးဘက်ကတော့ခွဲမယ်ထပ်ပြီးခွဲမယ်အစိတ်မော်မှာကွဲအောင်ခွဲမယ်ဆိုတာကတော့အရင်တော့လည်းကရင်မှာလုပ်ခဲ့တာဖြစ်တယ်မွန်မှာလုပ်ခဲ့တာဖြစ်တယ်ကချင်မှာလည်းလုပ်ခဲ့တာဖြစ်တယ်ရှမ်းမှာလည်းလုပ်ခဲ့တာဖြစ်တယ်ဗမာမှာဆိုလည်းလုပ်ခဲ့တာဖြစ်တယ်သူတို့ကဒါကိုဆက်ပြီးတော့ဒီ policy ကိုဆက်ပြီးကျင့်သုံးနေဦးမယ်လို့ကျွန်တော်ထင်တယ်နိုင်ငံတကာမှာတော့ကျွန်တော်တို့ကမကြခင်ကကျွန်တော် UN ကနေပြီး special envoy ပေါ့နော်ကိုယ်စားလှယ်တစ်ကိုခန့်တယ် Nolan Hazel ကိုသူတို့ခန့်တယ်အဲ့ Nolan Hazel တို့ဒီ Nolan Hazel မတိုင်ခင်မှာလည်းကျွန်တော်တို့ Razal Ismail လို့Gambari လို့ဟာမျိုးတွေကျွန်တော်တို့ Gambari လူမျိုးတွေကျွန်တော်တို့ကြုံခဲ့မှုတာရှိတယ်နောက်ဆုံးပိတ်သူတို့စဉ်းစားတာဘာလဲဆိုတော့စစ်တပ်ဒေတာတပ်မတော်ဒေတာမြန်မာပြည်ရဲ့တည်ငြိမ်မှုအေဂျင့်မှုစွမ်းဆောင်နိုင်တဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်သူဘယ်ကိစ္စမြန်မာပြည်မှာဘလို့ပဋိပက္ခပဲအရင်နဲ့ရှိခဲ့အခုပဲရှိခဲ့သူတို့ကတပ်မတော်ကိုဥထိတ်ထားပြီးတော့စဉ်းစားပြီးကျန်တဲ့အဖွဲ့တွေနဲ့ဒါလောလုပ်ရေးစစ်ဆက်ညှိနှိုင်းဆွေးနွေးရေးဆိုတော့တွားတာပေါ့နော်ဒါတွေနဲ့ကျွန်တော်တို့တွန်းတင်တာပေါ့အဲ့ဒါကစားကွက်အဟောင်းလို့ကျွန်တော်ထင်တယ်အဲ့ဒီကစားကွက်ကအဲ့ဒီကစားကွက်ကိုအခု PDF တို့အခုဒီနေ့လှုပ်ရှားမှုမှာပါနေတဲ့လူငယ်တွေနိုင်ငံရေးသမားတွေအဲ့ဒါကိုတတိထားပြီးတော့စဉ်းစားနေပြီလို့တော့ကျွန်တော်တို့တွက်တယ်။ဘာကြောင့်လဲဆိုတော့တပ်မတော်သားတဲ့အမိတပ်မတော်သားလည်းအဖဆိုပြီးတပ်မတော်သားလည်းမြန်မာပြည်ရဲ့တည်ငြိမ်မှုကိုတပ်မတော်သားမရှိမြန်မာပြည်အစစ်အစစ်မှာပြိုကွဲသွားမယ်ဆိုတော့အတွေးခေါ်တစ်ခုနဲ့ချင်းကပ်မယ်ဆိုရင်ကျွန်တော်တို့ရှင်တပ်မတော်ကအခြေအဝယ်ပြီးသူကပဲသူ့ရဲ့လိုချင်တဲ့ဟာကိုဟာလားအန်ဂိမ်းကိုသူကပဲယူသွားမှာသူကအချိန်ကိုရလေသူအချိန်ကိုယူနိုင်လေလက်နက်ကိုစုနိုင်လေအားလုံးခွဲနိုင်လေသူကအားလုံးပြန်ပြီးတော့သူကပြန်ပြီးစိုးမိုးနိုင်မှာဖြစ်တယ်သူဒါပဲလုပ်သွားမှာဖြစ်တယ်အဲ့ဒါကိုဒီဘက်ကအတိုက်ခံတွေဘက်ကဟာလား PDF တွေဘက်ကဟာလားEAO တွေဘက်ကဘယ်လောက်နားလဲတယ်လဲဘယ်လောက်ကြိုပြင်ထားလဲဆိုတော့လဲကျွန်တော်အရေးကြီးတယ်လို့ကျွန်တော်တော့ထင်တယ်ပေါ့နော်ပြောမယ်ဆိုရင်တော့
ဒီဟာကတကယ်ကိုအခင်းချင်းတစ်တစ်ခုပေါ့နော်ဒါကြောင့်လည်းကျွန်တော်ပြောတာပါစကြတဲ့ကသမိုင်းမှာဖြတ်တန်းနေရတဲ့အရေးကြီးတဲ့အချိန်ကာလတစ်ခုဖြစ်တယ်လို့ကျွန်တော်ပြောတာပေါ့နော်စစ်တပ်မှာလည်းတကယ်အင်အားကောင်းတဲ့ train လုပ်ထားတဲ့လေ့ကျင့်ပေးထားတဲ့စစ်သားတွေရှိတယ်သူတို့မှအင်အားကြီးတာတွေရှိတယ် PDF အနေနဲ့ EAO အနေနဲ့စစ်ကောင်စီဖြိုချဖို့ဆိုတာဒီနှစ်တည်းထဲမှာမလွယ်တော့လဲပဲဘားတဲ့ကြားတဲ့တိုက်ခိုက်တာတွေကပိုပြီးကြီးလာမယ်လို့တွက်ဆလို့ရတယ်ပေါ့အဲ့တော့ဘာဖြစ်လာမလဲဆိုရင်တော့ဒီစစ်အာဏာသိမ်းခံရတဲ့မတရားစစ်အာဏာသိမ်းခံရတဲ့ထားရတဲ့မြန်မာနိုင်ငံမှာမြန်မာပြည်သူပြည်သားတွေရောဒီတန်တွေရောအများကြီးခါးစီးခံအောင်မယ်လို့ကျွန်တော်တို့တွက်ဆလို့ရပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကိုအောင်စောကျေးဇူးတင်ပါတယ်ကျေးဇူးပါပဲကိုကျော်ခ